အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ sharing လုပ်မယ့်သင်ခန်းစာကတော့ Microsoft Office Azure မှာရှိတဲ့ data validation အကြောင်းပဲဖြစ်ပါတယ်ကျွန်တော်ပထမဆုံး Microsoft Office Azure လေးကိုဖိလိုက်ပါပြီအဲ့ဒီ Azure မှာကျွန်တော်အခုရှင်းပြပေးမယ့်သင်ခန်းစာကတော့ data ထဲမှာရှိတဲ့ data validation အကြောင်းပဲဖြစ်ပါတယ်အဲ့ဒီတော့မှကျွန်တော် import error အကြောင်းပဲဖြစ်ပါတယ်ကျွန်တော် setting ထဲမှာ any value ထဲမှာဒီဟာလေးလေအကုန်လုံးပြောပြပြီးပါဖြစ်ပါတယ်ဒါဆိုရင်ကျွန်တော်မပြောပြပေးသေးတာ custom တစ်ခုပဲကြာပါပြီဒီ custom လေးကတော့ formula လေးနဲ့ရေးတဲ့ချိန်မှာသူပြရတာဖြစ်ပါတယ် data validation မှာ formula နဲ့ရေးခုကိုရေးပြီးတော့ရေးနိုင်မယ်ကျွန်းကျွန်းချင်းရေးနိုင်မယ်ဆိုလို့ရှိရင်တော့အရင်သုံးဝင်တဲ့data validation ပဲဖြစ်ပါတယ် data validation တော့မှာအသုံးဝင်ဆိုကိုကိုတိုင် formula နဲ့ရေးမယ်ဆိုလို့ရှိရင်တော့အသုံးဝင်ဆိုနေနဲ့ကိုရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ control ဇာတ်လေးကို control လုပ်ပြီးတော့အသုံးပြုလို့ရနိုင်ပါတယ်တကယ်လို့အပေါ်မှာရှိတဲ့ဒီဟာလေးတွေကဒီအញ្ញိုင်းသုံးဝင်သုံးတော့မဝင်ပါဘူးပေါ့နော်တကယ်သုံးဝင်ဆိုတော့ data validation တော့မှာရှိတဲ့ဒီ formula ရေးတဲ့အပိုင်းပဲဖြစ်ပါတယ်ကိုကိုတိုင်ရေးနိုင်မှာဆိုရှင်အကောင်းဆုံးပေါ့နော်ဒါပေမဲ့ကျွန်တော်နောက်သင်ခန်းစာလေးမှာ formula သင်ခန်းစာလေးကိုနေရှင်းပြပြတဲ့အချိန်မှာဆိုရှင်တော့ဒီ formula လေးကိုရေးတဲ့နေ့ကို data validation formula ရေးတဲ့နေ့ကိုကျွန်တော် selection ပြပေးသွားမှာဖြစ်ပါတယ်အခုရှင်းပြပေးမှာ import name စီနဲ့ error message အကြောင်းပဲဖြစ်ပါတယ်ဒါဆိုရှင်တော့ဒီတော့မှာကျွန်တော် example အနေနဲ့အဲ့ဒီ information နဲ့ error message ရှင်းပြဖို့အတွက်ကျွန်တော် date ကိုယူလဲပါပြီအဲ့ဒီ date မှာ start date ရဲ့ end date ရဲ့ကျွန်တော် example လေးနဲ့ပြောပြပေးသွားမှာဖြစ်ပါတယ် information နဲ့ error message ကိုရေးဖို့အတွက်ဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့လည်းပထမဆုံးကို data validation တက်ခြင်းနဲ့ AD ကို select မှလိုက်ပါပြီးတော့ဟိုတမှာကျွန်တော်လည်း color လေးနဲ့ fade color လေးကိုထည့်လိုက်ပါပြီအဲ့ဒီတမှာကျွန်တော်တို့ကထည့်လိုက်ပါပြီဒါဆိုလို့ရှိရင်တော့ကျွန်တော်တို့လည်း data ထက်က data validation ကိုနေလိုက်ပါအဒီတော့မှာ list ကို date ကိုရေးလိုက်ပြီးတော့ကျွန်တော်တို့က start date နဲ့ end date ကျွန်တော် add date start date နဲ့ end date ကိုကျွန်တော်မရှင်းပြခင်မှာဆိုလို့ရှိရင်တော့ကျွန်တော်ပထမအဆုံးဒီ date တွေနဲ့ကျွန်တော်ရှင်းပြမယ်တပတ်မှာကျွန်တော်တို့9ရက်ရှိတယ်ဆိုလို့ရှိရင် Sunday, Monday, Tuesday, Wednesday, Thursday, Friday, Saturday ဆိုတဲ့ဟာရှိပါတယ်အဲ့ဒီ9ရက်ထဲမှာကျွန်တော်အခုရက်လက်ရှိရှိနေတဲ့နေ့က1ရက်နေ့ပဲဖြစ်ပါတယ်ဒီနေ့ရက်ရှိဒီနေ့ရက် okay last okay နဲ့တောင်းတဲ့1ရက်နေ့ပဲဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီဒီဘတ်တော့တင်တော့မှာရှိတဲ့ဒီဒီဘတ်တော့တင်မှာရက်ခွဲရပြီးတော့ကျန်တဲ့ဝီဒီယိုမှာဆိုရှင်ရက်တန်ကျန်အပားလေးမှာဆိုရှင်ရက်ခွဲလို့မရတော့ပါဘူးအဲ့ဒီအနေနဲ့ကျွန်တော်ဘယ်လိုရေးရလဲဆိုတာဟာကျွန်တော် selection ပြပေးသွားမှာဖြစ်ပါတယ်ဥပမာပေါ့ဒီနေ့က control နဲ့ semi colon နှိမ့်လိုက်မှာဆိုရှင် to date ကိုရောက်မှာဖြစ်ပါတယ် equal နှိမ့်ပြီးတော့ဒီကောင်နှုတ်ပြီးတော့ note 6ကျွန်တော်ရေးလိုက်မှာဆိုရှင်ခုနရတော့တင်တော့မှာရိုက်ပြီးတော့ရက်ခွဲရပြီးတော့ကျန်တဲ့နေ့လေးမှာရက်ခွဲလို့မရတော့ပါဘူးဒါဆိုရှင်တော့ကျွန်တော်တို့ကဒီနေရာမှာတပည့်ကဆိုလို့ရှိရင်တော့ကျွန်တော်တို့ကဘယ်နှစ်ရက်ဖြစ်သွားမှာလဲဆိုလို့ရှိရင်2ရက်နေဖြစ်သွားမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့လေးက29ရက်နေနဲ့2ရက်နေနေပြီးတော့29ရက်ကြာရက်ခွဲရမှာဖြစ်ပါတယ်ချန်တဲ့နေ့1ရက်နေတို့အဲ့ဒါလေးရက်ခွဲလို့မရတော့ပါဘူးနောက်တစ်နေ့3ရက်နေရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့လေးကဒီနေရာမှာ28ရက်နေပြီးတော့3ရက်နေကြာရက်ခွဲရမှာဖြစ်ပါတယ်အဲ့ဒီမျိုးဘယ်လိုရေးရလဲဆိုလို့ရှိရင်ကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့အခုကကျွန်တော်တို့ကဘယ်နေ့ဒီနေ့က26ရက်နေနေပြီးတော့1ရက်နေကြာရက်ခွဲလို့ရက်ခွဲရမယ့်ဟာပဲဖြစ်ပါတယ်အဲ့ဒီမျိုးကျွန်တော်တို့ရေးတဲ့ချိန်မှာဆိုရှင်အစီအရာကျွန်တော်ရှင်းပြခဲ့တဲ့အတိုင်းမိမိရဲ့ computer system date ကလာရဲလာခုနေဆိုလို့ရှိရင်တော့ကျွန်တော်ကရဲလာခုနေဆိုလို့ရှိရင်တော့ကျွန်တော်တို့ကရဲလာခုနေပဲရေးပြရမှာဖြစ်ပါတယ်တကယ်လို့များလာရဲခုနေရေးသွားမယ်ဆိုလို့ရှိရင်တော့အာ system date ကအမှားသွားတဲ့ရက်ခွဲလည်းပြုမှာဘူးမိမိရေးတဲ့ date တွေဆက်မှားပြီးတော့ရက်ထွက်တဲ့ဖြစ်ပါတယ်ဒါဆိုလို့ရှိရင် date format ကိုတော့ system date ပေါ်မှာကျွန်တော်ကိုယ့်ရဲ့ system date ရရဲလာခုနေတမ်းမှတ်တယ်ဆိုရှင်ဒီနေ့မှာရဲလာခုနေနဲ့ရေးပြရမှာဖြစ်ပါတယ်တကယ်လို့လာရဲခုနေဆိုရှင်တော့လာရဲခုနေပဲရေးပြရမှာဖြစ်ပါတယ်တော့လေးကိုတတိယသတိထားရလို့ရမှာဖြစ်ပါတယ်ဒါဆိုရှင် data validation အခုကျွန်တော်ရှင်းပြပေးမယ် data validation ကတော့data validation ကတော့26ရက်နေ့နေပြီးတော့26ရက်နေ့နေပြီးတော့ကျွန်တော်တို့ကတရက်နေ့ထိရရမှာဖြစ်ပါတယ်26 29 sorry ပါကျွန်တော်26ရက်နေ့နေပြီးတော့ကျွန်တော်30 31ရက်နေ့ထိရခွေရမှာဖြစ်ပါတယ်ဒီတရက်နေ့31ရက်နေ့ထိရခွေရမှာဖြစ်ပါတယ်
ဒါဆိုရင်တော့ကျွန်တော်တို့ရက်ဖေးရမယ့်ဟာ26 28 27 29 331ဆိုရရရမှာဖြစ်ပါတယ်ဒီဒီ day ကတော့ system current ရဲ့ start day ပဲဖြစ်ပါတယ်ဒီ day ကတော့ PPI ရဲ့ end day ပဲဖြစ်ပါတယ်ဒါဆိုရင် system current ရဲ့ start day နဲ့ end day နဲ့ဘယ်လိုရေးရမလဲဆိုရင်ပထမဆုံး determination လုပ်မယ့် area ကို select လိုက်ပါ determination ကိုနှိပ်လိုက်ပါအဲ့ဒီမှာ day ကိုနှိပ်လိုက်ပြီးတော့ကျွန်တော်တို့က end day နဲ့ start day မှာအမြဲတမ်း start day အငယ်ဖြစ်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့တွေက equal to da 1 today today minus 6ပြီးတော့ဆိုရင်တော့ equal equal sign မြတ်တက်ထည့်ပြရမှာဖြစ်ပါတယ် e in and date e in d da d and date today to da 1 today ဒါဆိုရင် a start ရငယ်ပြီးတော့ and ရကြီးနေတာဖြစ်ရမှာဖြစ်ပါတယ်ဒါဆိုရင် hook ကိုနှိပ်လိုက်ပါအဲဆိုကျွန်တော်တို့ကဒီနေရာမှာဒီနေ့6အတရနေ့6လပိုင်း2020အဲဒါဆိုရက်ခွေလို့ရရက်ခွေရပါပြီဒါဆိုရှင်26ရက်နေ့9လပိုင်း2020ဒါလည်းရက်ခွေရပါတယ်29ရက်နေ့9လပိုင်း2020ဒါလည်းရက်ခွေရပါတယ်ဒါဆိုရှင်ကျွန်တော်25ရက်နေ့အဲ9လပိုင်း2020ရက်သွင်းလိုက်ပါပြီဒါဆိုရှင်ရက်ခွေလို့မရပါဘူးပြည့်ဆိုရှင်ကျွန်တော်တို့ကဒီတစ်ပတ်အတွက်အတူဒီတစ်ပတ်တည်းမှာကျွန်တော်တို့တွေကစတေတမင်းတွေနဲ့အင်ကာပူတို့ကြောက်တဲ့တောက်ချစနေဆိုတာအဲ့ဒါပါလဲဆိုရှင်နေ့16နေ့19နေ့17နေ့19 20 21တရနေ့အဲ့ဒီဝင်ချင်းဒီဒေတာမာရတဲ့ဒီဒေအဒီတစ်ပတ်အတွက်ရက်ခွေရပြီးတော့ကြံတဲ့ပါလီတွေမှာလာမဲ့ပါလီမှာရက်ခွေလို့မရတော့ပါဘူးအာတပတ်ခါဆိုနေ့ရက်နေ့ဆိုရှင်နေ့16နေ့19နေ့19နေ့17နောက်ထပ်နေ့ရက်နေ့ရောက်သွားပြီဆိုရှင်တော့နေ့16နေ့17နေ့19 20 21အဲ့ဒီမျိုးရက်ခွေရပေါ်မှာဖြစ်ပါတယ်။ဒါဆိုရင် system date ပြောင်းလိုက်မှဆိုရင်တော့ win number လေးရတော့တူဝီတင်တော့ရက်ခွေရပြီးတော့ကြံတဲ့ win ability တွေမှာရက်ခွေမရတော့ပါဘူး။ဒါဆိုရင်ကျွန်တော်တို့လေးရ2ရက်နေ့6လပိုင်း2020ဒီမှာကျွန်တော်ကွန်ပျူတာ system date ကရက်လခုနှစ်တက်ဖြစ်ပါတဲ့တက်ကျွန်တော်ကိုယ့်ရဲ့ computer system date ကိုရက်လခုနှစ်ပဲရေးပြရမှာဖြစ်ပါတဲ့ enter ကိုနည်းလိုက်ပါဒါလည်းရက်ခွင့်မရပါဘူး၂ရက်နေဖြစ်တော့တဲ့ရက်ခွင့်မရပါဘူးဒါဆိုရင်တရက်ဆိုရင်ရောက်ပါပြီအဒီမျိုးရက်ခွင့်ရတဲ့ဟာ message ပေါ်လာတဲ့ကျွန်မသူပြတဲ့ user တရားဘယ်လိုသွင်းရမလဲဆိုရဒီ deletion နဲ့ controller တဲ့ cell လေးကို message ပေါ်နဲ့အလားပြရမှာဖြစ်ပါတယ်ဘယ်လိုပြရမလဲဆိုရင်မင်းအလားပြမဲ့ cell area select လိုက်ပါ deletion deletion ကိုနှိပ်လိုက်ပါအဒီမှာ import message ကိုနှိပ်လိုက်ပါဒီမှာကျွန်တော် T1 PE type DHE dan DATE days type days ဆိုရေးလိုက်ပါပြီ cancel please PIESE please AN PUT import T1 PE type DATE day between PE type the type import ကျွန်တော် please import ရေးပါလားတဲ့ဒီကိုလည်းဘယ်လိုရမလဲဆိုရှင် this week the current week current current week we current week ဆိုတာလက်ရှိရောက်နေတဲ့ week ကိုပြောတာပါအာလက်ရှိ week နေရောက်နေတဲ့ week ကတော့ဒီတရနေ့ဆိုစနေနေ့ဒီပဲဖြစ်ပါတယ်နောက်ထပ်ပြီးဆိုရှင်တော့တနေ့ကနေဖြစ်ပြီးတော့2ရက်နေရောက်သွားမှာဖြစ်ပါတယ်အဲ့ဒီမျိုးကိုက message line ကိုရေးပေးရမှာဖြစ်ပါတယ် please import type day current week ဆိုတာရေးပေးရမှာဖြစ်ပါတယ်ပြီးသွားဆိုရှင် okay ရေးလိုက်ပါဒါဆိုရှင် mailing နဲ့ထောက်လိုက်တာနဲ့ဒီ message ဘောင်းလေးတစ်ခုပေါ်လာပါပြီအဲ့ဒီမျိုး message ပေါ်လာပြီဆိုရှင်တော့ဒီရေးဒီတို့ပြတဲ့သူတရားဘာလို့ရမလဲဆိုတာဒီ message ဘောင်းထဲမှာဝင်ဖာပြီးတော့သိရမှာဖြစ်ပါတယ်ဒါဆိုရှင်ဒီမှာဒီမှာပေါ်ပါပြီဖြစ်ပါတယ်ဒီမှာမိမိရေးရမယ့်ဒေးလေးကိုဒီတက်မှာပေါ်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ဒါဆိုရှင်တော့ကျွန်တော်တို့လေဒီမှာဘာရေးရမယ့်ဆိုရှင်သူကသိသွားမှာဖြစ်ပါတယ်ဒါဆိုရှင်တော့ကျွန်တော်တို့ဘောနောမတော်တဆမှောက်ပါပြီဆိုတော့နေ့ရက်နေ့6လပိုင်း2020ရလိုက်ပြီဆိုရှင်အဲ့ဒီမှာ value does not matter data validation restate define for this ဆိုတော့အဲ့ဒီဟာလေးမျိုးပဲနဲ့ Microsoft Office Excel ဆိုပေါ်ပြီးတော့ retry cancel အဲ့ဒါလေးပေါ်အဲ့ဒီမျိုးမျိုးပဲနဲ့မိမိကိုယ်တိုင်message alert လေးကို error message alert လေးကိုပေါ်ပြပေးဖို့တက်ပြန်ပြင်းရေးရမှာဖြစ်ပါတယ်ဒါတို့ရှင်းရှင်း video deletion လုပ်မဲ့ area ကို select မှတ်လိုက်ပါအဲ့ဒီမှာကျွန်တော်တို့ data တက်က deletion ပြန်နှိပ်လိုက်ပါအဲ့ဒီမှာကျွန်တော် error ကိုနှိပ်လိုက်ပါအ
အဲ့ဒီမှာ stock size ဆိုတာဟာ lower ဒီဆက်ပေါ်မှာရက်ခွဲလိုမှုရတဲ့လက္ခဏာလေးပြပါတယ်ဒါဆိုလို့ရှိရင် in so as o r r my sorry sorry အဲ့ဒီမှာ sorry ရေးပြီးတော့ one o u r t one t t one t t one t one p dot u dot e r o r r အဲ့ဒါဆိုရင်တော့ဒီဘာမှလို့ရေးလို့မရဘူးပေါ့နော်အင်္ဂလိပ်လိုရေးရမှာဖြစ်ပါတယ်အာ p n e a s e p s t r t r y t r p s t r i n g a g a n a n g p s t r i n g a g a g a n a n g အဲ့ဒီမျိုးလားဆက်ပြီးတော့ b strike k ဆက်ပြီးတော့ကြိုးစားပေးပါလို့အဲ့ဒီမျိုးကျွန်တော်ကထပ်လိုက်ပါပြီ။အာသင်ရတဲ့ဟာမှားနေပါပြီ။အဲ please try again ဆိုရဲဟာအဲ့ဒီမျိုးရေးလိုက်ပါဒါဆို okay ကိုနေလိုက်ပါ။ဒါဆိုရှင်ကျွန်တော်ကဒီမှာပြန်ပြီးရေးလိုက်ပါမယ်။2022ရဲ့နေ့9လပိုင်း2020အတန်းဒီလေးပါဒီမှာ sorry use time error အတင်ရတဲ့ဟာမှားနေပါပြီ p strike engage p type ပြန်နေရမှာဖြစ်ပါတယ်အဲ့ဒီမျိုးအတော့ဒါလုံးဝရက်ခွဲမရပါဘူးနောက်ထပ်တစ်မျိုးရက်ခွဲဝင်ဆိုင်တော့ပြမယ်ရက်ခွဲတော့ပြမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က data validation ထက်မှာကျွန်တော်တို့ကအဒီ store size ဘယ်နဲ့ဒီမှာဝင်ဆိုင်ကိုထည့်လိုက်ပါဝင်ဆိုင်ဆိုတာဟာရက်ခွဲတော့ပြလိုက်ပါတယ်ဒါပေမဲ့အဒီတင်ရက်လိုက်တဲ့ဟာမှားနေတဲ့အခြေအနေကို message ပြဖို့ရဖြစ်ပါတယ် okay ကိုနှိမ့်လိုက်ပါဒါပေမဲ့ရက်ခွဲပြတာပါအတင်ဒီ error လေးရောမှားမှားလေးနဲ့လက်ခံတဲ့ဝင်ဆိုင်လက္ခဏာပဲဖြစ်ပါတယ်ကွန်ပျူတာမှာဒီလက္ခဏာလေးမှားတဲ့လက္ခဏာလေးမှားရက်ခွေတော့ပေးပါတယ်ဒါပေမဲ့မှားနေတဲ့လက္ခဏာလေးပဲဖော်ပြပေးပြီးတော့ message line ပြတာပဲဖြစ်ပါတယ် okay ကိုနှိမ့်လိုက်ပါဒါဆိုရှင်ကျွန်တော်တို့က9ရက်နေ့9လပိုင်း2020ကိုရေးလိုက်ပါဒါဆိုရှင်ဒီမှာဝင်နေဆက်ပေါ်လာပါပြီအဲ့ဒါကိုသင်ရဆက်လိုက်ပြီးလို့မလားမလို့ဘူးလားဆိုတော့ message ပေါ်လာပါပြီ yes ဆိုတာဟာမှားတကယ်တမ်းကျရက်ခွေလို့ရတဲ့ဟာဒီ week နံပါတ်ဒီ date or year ဖြစ်ပါတယ်ဒါပေမဲ့ဒီဝင်နေဆက်ရေးလိုက်တဲ့အတွက်လက်ခံလိုက်ပါတယ်အမှားရင်းနဲ့လက်ခံလိုက်တာဖြစ်ပါတယ်နောက်တစ်ခုရှိသေးပါတယ်အဲ့ဒါပြီးရင်နောက်တစ်ခုကတော့ data validation data validation ထပ်မမဝင်နေမှာ information ဆိုတာဟာကိုယ့်ရဲ့တင်ချက်လက်ပေးတယ်ဆိုတင်ချက်လက်ပြန်ပေးတာဖြစ်တာမှားနိုင်တာဖြစ်လို့မှားနေတာလည်းဖြစ်နေပါတယ်အဲ့ဒါဆိုရှင်အဲ့ဒီ information က okay နေလဲပါဒါဆိုရှင်ကျွန်တော်နောက်ထပ်တိုင်းပဲ9ရင်းနေ6လပိုင်း2020ဆိုရေးလိုက်ပါပြီ။ဒါဆိုရှင်ဒီမှာဝင်နေဆိုင်ပြီး okay ကိုနှိမ့်လိုက်ပါ။ဒါဆိုလက်ခံပါပြီ။ဆိုင်ပြီးတော့လက်ခံဆက်တဲ့ရက်ခွဲပြုလိုက်တာဖြစ်ပါတယ်။အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုနားမလည်သေးဘူးဆိုရှင်ထပ်ခါပြန်လေးကြည့်လိုက်ပါ။အခုကျွန်တော် sharing လုပ်မဲ့ sharing လုပ်တဲ့သင်ခန်းစာလေးကို delivery ရှင်းတောက်ကိုနားလည်မလို့ထင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။